တရုတ်နိုင်ငံအစိုးရကအစိုးရဝန်ထမ်းတွေကို iPhone 5သုံးတော့တဲ့အတွက်ကြောင့် iPhone 6ကျဆင်းသွားတရုတ်နိုင်ငံမှာရှိတဲ့အစိုးရယုံဌာနများမှအလုပ်လုပ်နေတဲ့အရာရှိများကို iPhone နဲ့နိုင်ငံခြားပစ်ဖုန်းများကိုအလုပ်အတွက်အသုံးမပြုရန်နဲ့ယုံကိုယူဆောင်လာခြင်းမပြုရန်အတွက်အစိုးရကညွှန်ကြားထားတယ်လို့ Wall Street Journal ကစက်တင်ဘာလ6ရက်နေ့ကဖော်ပြလိုက်ပါတယ်ရှင်နိုင်ငံရဲ့ဆိုက်ဘာလုံခြုံရေးစနစ်အားကောင်းလာစေရန်နဲ့အရေးကြီးသတင်းအချက်အလက်များနိုင်ငံပြင်ပသို့မပေါက်ကြားစေရန်အတွက်တရုတ်ဆိုရကနိုင်ငံခြားနည်းပညာပေါ်မှာမိခိုရမှုနည်းအောင်ကြိုးပမ်းလျက်ရှိနေပြီးတော့ Facebook လာမှာလဲ Apple, Amazon နဲ့ JP Morgan Chase တို့ကဲ့သို့သောကုမ္ပဏီများအပါအဝင်တရုတ်မှာလာရောက်လည်ပတ်နေတဲ့နိုင်ငံတကာကုမ္ပဏီများအား Data အချက်အလက်ဆိုင်ရာဆောင်ရွက်မှုများကိုစစ်ဆေးရန်အတွက်တင်ပြခိုင်းခဲ့ပါတယ်ရှင်ရုရှားနိုင်ငံမှာဆိုရင်လည်းအလားတူညွှန်ကြားချက်တွေကိုချမှတ်ထားပြီးတော့သမ္မတအုပ်ချုပ်ရေးအဖွဲ့မှအဖွဲ့ဝင်များအားလုံး iPhone မသုံးရအတွက်တားမြစ်ခံထားရပါတယ်။တစ်ဖက်မှာဆိုရင်တော့ American က Huawei ကဲ့သို့သောတရုတ်ဖုန်းများကိုမသုံးရန်ရှင်းပန်းစားလာတဲ့တရုတ်ပိုင် TikTok Social Media Application ကို Download ဆွဲအသုံးပြုခြင်းများမပြုလုပ်ရန်အစိုးရဝန်ထမ်းများအားတားမြစ်ညွှန်ကြားထားတယ်လို့သိရပါသေးတယ်။မကြာခင်မှာပဲ Apple ကုမ္ပဏီကထုတ်လုပ်တဲ့ iPhone သစ်များမိတ်ဆက်ရန်ရှိနေတဲ့အချိန်မှာပဲအခုလိုတရုတ်အစိုးရကဝန်ထမ်းတွေကို iPhone အသုံးမပြုရန်တားမြစ်လိုက်ခြင်းကတရုတ်နိုင်ငံအတွင်းကနိုင်ငံခြားကုမ္ပဏီများအပေါ်မှာရိုက်ခတ်မှုတွေရှိလာစေနိုင်ပြီးတော့တရုတ် American တင်မာမှုကိုလည်းပိုပြီးတော့အဆိုးရွားလာစေနိုင်တယ်လို့ပညာရှင်များကတော့ပြောပါရယ်ဒီသတင်းထွက်လာပြီးမှပဲ Apple ရဲ့ရှယ်ယာတန်ဖိုးက 1.5% အထိကျဆင်းလာခဲ့ပါရယ်ကုမ္ပဏီရဲ့ Store ဈေးကွက်ပေါ်ကတန်ဖိုးက2ရက်တွင်း 600% တန်ဖိုးအဖြစ်ဒေါ်လာဘီလီယံ200နီးပါးကျဆင်းသွားပါရယ်တရုတ်ကနည်းပညာကုမ္ပဏီကြီး Apple အတွက်တတိယအကြီးဆုံးဈေးကွက်ကြီးဖြစ်ပြီးတော့မနစ်ကဝင်ငွေစုစုပေါင်းရဲ့18%ကတရုတ်ဈေးကွက်ကဖြစ်ပါရရှင်။ဒါပေမဲ့တရုတ်ဆိုရရာရှိရေးကြားဒီပိတ်ပင်မှုတွေကိုဘလောက်ချဲချဲပြန့်ပြန့်ဖော်ဆောင်ထားသလဲဆိုတာကိုတော့မသိရသေးပါဘူးရှင်။လာမယ့် September 15ရက်နေ့ iPhone 15စတင်ရောင်းချမယ့်ရက်မတိုင်ခင်မှာအခုလိုပိတ်ပင်မှုတွေနဲ့ပတ်သက်တဲ့သတင်းတွေထွက်ပေါ်လာခဲ့တာပဲဖြစ်ပါရရှင်။တရုတ်ပြည်က Apple ရဲ့အကြီးဆုံးဈေးကွက်တည်ထဲကတစ်ခုဖြစ်ပြီး iPhone တွေကိုလည်းတရုတ်မှာပဲထုတ်လုပ်နေတာပါ။ဒါမှမဟုတ်ကြာသေးခင်ကစတင်ပြီး Apple ကအိန္ဒိယမှာလည်းထုတ်လုပ်မှုတွေစတင်တိုးမြှင့်နေပါရဲ့ရှင်။အခု Apple ရဲ့အစုရှယ်ယာဈေးတွေထိုးကျသွားတဲ့အကျိုးဆက်ကိုသူတို့ကိုပျက်စီးသွင်းနေတဲ့ကုမ္ပဏီတွေလည်းခံစားကြရပါတယ်။ Smartphone chips တွေကိုထုတ်လုပ်ရမှာကမ္ဘာအကြီးဆုံးကုမ္ပဏီကြီးတစ်ခုဖြစ်တဲ့ Qualcomm ဆိုရင်လည်းကြာသပတင်းတွေကအရှယ်ယာဈေး900%ကျဆင်းသွားသလိုတောင်ကိုရီးယားနိုင်ငံကSK Hynix ဆိုရင်လည်းတောက်ချာနေမှာရှယ်ယာဈေး400%အထိကျဆင်းသွားပါရယ်အမေရိကန်ပြည်ထောင်စုနဲ့တရုတ်တို့အကြားနည်းပညာလောကကတင်းမာမှုတွေတစားတစားနဲ့မြင့်တက်လာနေသလိုတစ်ဖက်နဲ့တစ်ဖက်အကြားကန့်သက်ပိတ်ပင်မှုတွေကိုလည်းအပြန်အလှန်ပြဌာန်းလာကြပါရယ်တရုတ်နိုင်ငံအခြေဆိုင်နည်းပညာသုတေသနကုမ္ပဏီဖြစ်တဲ့ Tech Insights ကဒီဖုန်းထဲမှာတရုတ်ပြည်ရဲ့အကြီးဆုံး chip ထုတ်လုပ်တဲ့ကုမ္ပဏီဖြစ်တဲ့ SMIC က Huawei တို့ထုတ်လုပ်ပေးထားတဲ့ 5G Kirin9000S လို့ခေါ်တဲ့ processor အသစ်ကိုသုံးထားကြောင်းပြောပါရယ်ဒါကိုကြည့်မယ်ဆိုရင်တော့တရုတ်စီမီကွန်ဒက်တာလုပ်ငန်းတွေကနည်းပညာပိုင်းမှာဘလောက်တိုးတက်လာသလဲဆိုတာကိုတွေ့မြင်နိုင်တဲ့အကြောင်း Tech Insights ကကျွမ်းကျင်ပညာရှင်တယောက်ဖြစ်တဲ့ Dan Hudson ကပြောပါရယ်ရှင်ဒီသတင်းပတ်တွင်မှာပဲ American Outlook ရဲ့တရုတ်ပြည်ရေးရာကော်မတီရဲ့အကြီးအကဲဖြစ်တဲ့လွတ်တော်မတ် Mike Glanger ကစီးပွားရေးနဲ့ကုသရေးဝယ်ရေးဌာနကို Huawei နဲ့ SMIC ကုမ္ပဏီတွေအတွက်ပို့ကုန်တွေပေါ်မှာပုံမတင်းကျပ်သွားဖို့တောင်းဆိုလိုက်ပါတယ်။ကြာသပတင်းတွေတော့ Apple ကသူ့ရဲ့ပစ္စည်းအသစ်ရောအဟောင်းတွေရောအတွက်အရေးပေါ် software update ထုတ်ပြန်လိုက်ပြီးဒါကအမည်မသိကွန်ပျူတာ hacker တွေရဲ့ချိုးဖောက်မှုရန်ကိုရှာဖွေတွေ့ရှိထားတာကြောင့်လို့ပြောပါတယ်။ hacker တွေရဲ့နည်းပညာအသစ်တွေနဲ့ Apple ပစ္စည်းတွေကိုဥတီတိုက်ခိုက်နိုင်ခဲ့တာကို Digital အခွင့်အရေးစုံစမ်းစစ်ဆေးရေးကုမ္ပဏီဖြစ်တဲ့Citizen Lab ကရှာတွေ့ခဲ့တာပဲဖြစ်ပါရဲ့ရှင်။ဒီနှစ်ထဲမှာ Apple အနေနဲ့သူ့ရဲ့ထုတ်ကုန်တွေရဲ့လုံခြုံရေးအတွက်15ချိန်အထိ software update တွေပြင်ဆင်ထုတ်လုပ်ပေးခဲ့ရတာဖြစ်ပါရဲ့ရှင်။